Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Tadavvāmya sikāṅthāyve saithānyeju labhāmu mabhyūśāṅvāse mathimemien athendemu thānglāmu mabhyūśāṅvāse yinnāngvēnyē saiyāsillu yambālamu nisamu mabhyūśāṅvāse. ဆိုရပါစဟာနဝနေ့ထီပြီးသွားနဝတော့ဝကြွယ်ကာကွယ်နေကောင်းငယ်နဝကြပဲမေးတယ် ကောင်းခွဲကြည့်ပါတဏ္ဍသမေနဗုဒ္ဓဘဂဝါရာဇဂေဝိဟရတိကိစ္စကုရေပပတေတိတာထရာဇဂဟေတိဧဝနာမကေနဂရေအဘခန္တရာဝကြရာဇဂေပောယဖွင့်တောင်းနာကိုပြသောကြောင့်ဘခန္တရာဝကြဖြစ်ပါသည်ကာကြည်ဘခန္တရာ ကာဝေတ္တိမန္တာတုမာကောဝေတ္တာတိပရိဂိတတရာဇဂံဒီယောသတိမာလိတော်မှာရှိတာကရာဇဂဟသူကိုနဂရလို့ဖွင့်ရာဇဂကသမညနဂရကဝိသေသသမညသရာကိုဝိသေသသရာနဲ့ဖွင့်ပြလို့ထုဇာနေတယ်ထုဇာတိုင်းအတိုင်းစောရဏယရင်သွားမှာဆိုလို့ခါဝေဝကြကိုတန်လီကရဏခိုင်မြအောင်ပြုတဲ့ဝကြလို့ခွဲပေါ်နေပြားကလည်းဟိသစ္စာမှန်ဤကို ခဝေဝကြတိကာကြီးဝကြစကားရကိုယုတ်တိအပြင်ခိုင်မြအောင်ပြုသောကြောင့်ယုတ်တိတန်လီကရဏဝကြဖြစ်ပါသည်ရာဇာကပုဂ္ဂိုလ်နဂရလို့ဖွင့်ဆိုတာမှန်တယ်ပေါ့အားကြောင့်တော့မန္တမေမာကောဝိန္ဒဗုဏ္ဏမြသိစေထားတဲ့မြို့ဖြစ်နေလို့အကြောင်းယုတ်တိနဲ့ပြတော့မှန်သွားတာနောက်တနေ့ပါခွဲမလဲကြည့် မန္တာတုမာကောဝိန္ဒတိပရိဂိဟိတတ္တမန္တမေမာကောဝိန္ဒဗုဏ္ဏသတုမြာကသိသိထားလို့ရာဇဂဟကာကြီးဝကြမှာရာဇခါကိုဧဝနာမကေနဂရေလို့လူရင်အကျဉ်းလေးကိုသာဖွင့်။ဘာကြောင့်မြို့ကိုရာဇခါခေါ်တာတော့ရာဇဂဟမြည်ခြင်းအကြောင်းတကတ်တွေမပါဘူး အကြောင်းငုံနေတယ်ကာကြီးဝကြမှာအကြောင်းငုံနေအကြောင်းကျင်းနေတယ်အရင်ငုံကျင်းနေတဲ့အကြောင်းကိုအကျယ်ချဲ့ပြီးပြလို့ခါခွဲဝကြကိုဝိထာရတဏီခွဲတဏီခါခွဲဝကြသည်ကာကြီးဝကြစကားရက်ကိုအကြောင်းအဖြင့်အကျယ်ချဲ့ပြီးပြသောကြောင့်ဝိထာရဝကြဖြစ်ပါသည်တယုတ်ချက်အကြောင်းချက်အရှင်းရချက်ချက်သုံးချက် ဧဝအပြင်ချက်ရင်လဲဝိထာရအကြောင်းအပြင်ချက်ရင်လဲဝိထာရပြီးတော့အချင်းရာအပြင်ချက်ရင်လဲဝိထာရဒီမှာပါအပြင်ချက်အကြောင်းအပြင်ချက်ရာဇာကမြည်ခြင်းအကြောင်းကိုပြပြီးချက်ရာအဲဒါကြောင့်ဝိထာရနမျိုးခွဲဣသစ္စာမံဣဒနေ
ဧဝေဒရေသမေရာဇာဂမိခြင်းအကြောင်းကိုခြေဝေဆိုဝံဣနိဗ္ဗပုဂ္ဂိုလ်ဝေဒရာသောတကတဏီတန်လီကရဏသောတကတဏီနနီပေနာကာငေဝကြအင်ကြီးပိဋ္ဌပကရေဝနယံတိကိန္တိဟိနာမမေတံတတနဂရတသာသုံးမျိုးလုံးကိုပေါင်းစင်ထားတာအင်ကြီးပိဋ္ဌပကရေဝနယံတိရဇာကဘုံနဲ့ပတ်သက်တဲ့အခြားတစ်ပါးသောအပြားတွေရဇာကမြည်ခြင်းအကြောင်းတက္ကတ်တွေအများကြီးရှိတယ်ကိန္တိဟိရှိတာလည်းမလို့ခြင်းပါဘူး။ဒါကြောင့်တော့နာမမေတံတတနဂရသာရာဇာကဟယမြို့ရနေပြီးတာပဲ။ရာဇာကဆိုတဲ့အမည်ကမြို့ရဲ့အမည်မျှသာဖြစ်နေလို့မြို့ရဲ့အမည်မှန်သိသွားရင်ပြီးပြီဆိုတော့ခြားခြားသောဝိဇ္ဇောဝဆနာတည်းမလို့အပ်တော့ဘူး။အရကငယ်ဝါကြရဲ့ပိန္ဒထဝါကြစင်သာပုံကိုကြည့်တော့ကာဝေဝကြမှာရာဇာကဘုအတွက်ရာဇုနံကဟောရာဇကဟောနဂရကိုငဲ့ရင်ရာဇုံရာဇုဟိကဟောရာဇကဟောနဂရကိုငဲ့ရင်ရာဇုဟိကဟရာဇကဟတတိယတပရိပြုမင်းတို့ဒီသိသိအတော်မျိုးနရိဗ္ဗပြည့်စုံနေအကြကြသောပုဂ္ဂိုလ်တွေကရာဇာကဘုံနဲ့ပတ်သက်တဲ့ဝိဇ္ဇဝဆနတ်တွေမပြတော့ဘူးလားပြထားတာမျိုးများမရှိဘူးလားမေးစရာရှိတဲ့အတွက်ဆက်တယ်လို့ဝါကြရမဝါကြခွဲရှိဝါကြမှာသောရဏရှိထုတ်ဖို့သည်ခေါ်ဤဝါကြရာသာကရာဆရာကြီးကတော့တတိယတပရိတ်ပြောတယ်ရှားကြသောပုဂ္ဂိုလ်တွေကဘာပြောသေးတော့မေးစရာရှိလို့ကားငယ်ဝကြမဲ့သူတို့ပြောတဲ့နတ်အိဗရေဒီကမှာအပြည့်ဆုံးပါတယ်အင်ဂျင်ဗိဒ္ဓပကာရေဝန်ယန္တိတတိယတပရိသမကပါဘူးအခြားတစ်ပါးသောဝိဇ္ဇဝဆနတ်တွေအများကြီးပြပါသေးတယ်ပြောပါသေးတယ်ပြောရင်ဒီနေရာမှာအကုန်ရေးပါလားမေးစရာရှိလို့ကိန္တဟိကိုမေးအရင်ကိန္တဟိကိုသိကြခွင့်ရင်လေဝါကြရံဗမေဘာကြောင့်မပြတာတော့မေးစရာရှိလို့နာမမေတံတသနာဂရသာဒါကအခြားတစ်ပါးသောဝိဇ္ဇဝဆနာတေကိုဒီဒုတိယပရသမှာမပြရခြင်းဤအကြရတဲ့အရာကြောင့်ကာရဏဝါကြကာငယ်ဝါကြတဝါကြလုံးချုံတော့ဝါကြရံဗဝါကြလေပိုင်းတိကျပြောတော့လေဝါကြရံဘာဝါကြနောက်ပိုင်းကကာရဏဝါကြအကြောင်းပြဝါကြပေါ့ဒါပဲမေးတာသူကတော့အစိမ့်စိမ့်မမေးပါဘူးဝါကြရံဘာဝါကြဓမျိုးပြောရင်ပြည့်စုံပါတယ်နာဂာကြီးတမနေတံဗုဒ္ဓကာလေသကဗုဒ္ဓကာလေသတိကာလေသနဂရံဟောတိသေတကာလေသုံးညာဟောတိယခပရဂိတံဒေသဝနံဟောတဝဒိဋ္ဌတိဒါဘာဝကြဖြစ်မလဲတွေးရာဇုံမျိုးရတရားအချင်းခါကာလကိုပြတယ်ရာဇာကဘုရားနဲ့တည်းပြောစရာမကုန်သေးဘူးမကုန်သေးလို့ဆက်ဝကြရံဘာဝကြနေတရားကလည်းပနာဆယ်ရွယ်ဆိုဟာရာဇဂုံမျိုးဤတရားကာလကိုဆက်လျက်ပြသောကြောင့်ကာကြီးဝကြသည်ဝကြရံဘဝကြဖြစ်ပါသည်တရားကာလရာဇဂုံမျိုးတရားကာလကနှစ်မျိုးဘုရားကာလနဲ့သကဝတိကာလအဲ့ဒါကိုကြည့်ပြီးဝကြအတွက်အကြောင်းပြရောမြတ်တရားဘယ်ချင်းဘယ်ကာကာလ၌တည်ပါသနည်းဟူသောသရဏကိုပယ်လို့ရဲ့ဆက်လက်အထောက်အကျဖြစ်သောကြောင့်ဝကြရံဘဝကြဖြစ်ပါသည်တရားကာလကိုဆက်ဆိုရင်ဝကြရံဘမေးစရာသရဏစရာအဲ့ဒီပသရဏကိုပယ်တဲ့အနေနဲ့ဆက်ဆိုရင်ဝကြရံဘဝကြကိုနှုတ်တတ်တယ်လို့အကြောင်းပြအရတရားကာလပြောပြသွား
ရားကလားပြောပြပြီးတော့ကာကြည်ဝကြကုန်ဟဲ့ဇေယျဓမ္မနိဓမ္ဗေသသကောတိကလေသနဂရဟောတိတပါးသင်္သာကလေသုံးညာဟောတိယခပရိဟိတာတပါးတေသာဝတန္တဝနဟောတဝတေထတိတပါးလက်ပိုင်းကိုကြည့်သင်္သာကလေသုံးညာဟောတိရှားကြသောကာလမှာသုံးညာကင်းစိတ်သွားတယ်မြို့အနေနဲ့ဘောရကာလနဲ့သကောတိကာလမှာတည်ရစရာရှားကြသောရွာနေကုန်းစနနဲ့တည်သလားမေးစရာရှိလို့သေတာကလေးသုံးညာဟောတိယခပရိခိတံဆိုတဲ့အလဲပိုင်းဝါကြကိုမေးနေကုန်းစနပုတ်အသွင်နဲ့လည်းမတည်ဘူးရွာအသွင်နဲ့လည်းမတည်ဘူးတဲ့လုံးဝစိတ်သုံးသွားပြီးတော့ဘလူးတဲ့သိန်းစုရဲ့နေရာဖြစ်သွားတယ်ဘလူးတဲ့နေရာဖြစ်သွားတယ်ဆိုတော့ရွာနေကုန်းအသွင်နဲ့ပဲသိန်းစုမေးစရာရှိလို့တော့ကတေသဝတန္တဝနဟောတဝတထတိရွာနေတဲ့ဘလူးတွေကလာနေပြီသိသိတာမျိုးမဟုတ်ဘူးတဲ့တော်ကြီးဖြစ်သွားတယ်တဲ့တော်ကြီးအသွင်နဲ့တည်သွားတယ်အရာရာနောက်ပိုင်းဝကြရံဘာဝကြလို့ပြောနောက်မဝကြဧဝံဂောသရကဘာနိဝသဌာနမဟာကုတေပပတေတိကရတိကသုံးနဲ့ပြောတော့နုတံဒေဝကန္တာဝရဏလာဝကြမျိုးစားတဲ့ထဲတော့ပက္ခန္တရာဝကြအဝကြသည်ကိစ္စကုတေပပတေဟူသောပௌတောယနုတံတေကိုပြအနုတံတေဝကြဖြစ်ပါသည်တနည်းငါးဝကြသည်ကိစ္စကုတေပௌတောယဖွင့်တောင်းနနာကိုပြသောကြောင့်ဘဝပါသည်နာစာလုံးဝကြအနုရောက်လာတဲ့စာလုံးဝကြရှားရင်မှာတထခံတယ်ဒီမှာတထမခံဘူးရသောတကစာနိပပုပ်ပါတယ်အနုတံတေမတဘာဝစနတ္ထကိုပြဆိုကိစ္စကုတေပောယိကိစ္စကုတေပပတေပௌတောယအနုတံတေကိုပြပြတဲ့နောက်ဝစနတ္ထကိုပြရတယ်ကိစ္စနဲ့ပတ်သက်ပြီးအရာကြောင့်နေပြအတိုင်းအနုတံတေမတဘာစနတ္ထကိုပြသောကြောင့်ပက္ခန္တရာဝါကြဖြစ်ပါသည်ဒီနေ့အနုတံတေမတဘာဝစနတ္ထကိုအကျဲပြသောဝိထာရာဝါကြဖြစ်ပါသည်ဒါအနုတံတေဝါကြရရထုံးစံတိုင်ပက္ခန္တဝိထာရရနှမျိုးနံပါတ်3ပြီးနံပါတ်4နံပါတ်5တပကိစ္စတတကုတေသူဝတ္တကုသပထမနီးနှင့်အညီကိစ္စကုတပုဂ္ဂိုလ်အစေပေါင်းဝေကဟပြု၍အပေါင်းဝေကဟ၌ညဏီယမကန်စွာကောက်ပြပါအဝတ္တနာဖော်ခဲ့တဲ့အတိုင်းဒီကဝိယောတွေလှမ်းမြော်ပေါ့အတ္တတိပေါ်မှာဘဟုဗိဟိဆဲဒီကျော်ရတရာကျန်နေရရှာကိတာဇက်ကိရဒနာဇက်ကာနုဘာရှိသာသာမြေဇပိကေရန္တိတိအာကိတာအဘိကင်ကိတာကိရဒတတိယပယအလွန်အလိုရှိခြင်းအလွန်ရှိခြင်းဟူသောနတ်၌ဩတတိဖြစ်၏နေတရသဘောပါကေရန္တိတိကိစ္စနေတာများယကုတ္တိယတိစေတိယတိတိကုတံဖြာလို့အထောအရာစေဝိယသရာကြနေရရှာနာကိစ္စပေါင်းတကိစ္စအိထတန္တိတိကိစ္စအိထဤတိုင်ကိစ္စလင်္ဒာတို့သည်တန်တိရှိကြဣရိဒသမာထောသောလင်္ဒာတို့ရှိသောတတကိစ္စကိစ္စမိဤလင်္ဒာရှိတောင်ထောအန္တတိတည်းထုံးစံတိုင်းစိတ်ကိုကနာကုတ္တနှင့်အပေါင်းတွဲတော်ကိစ္စကုတ္တဧတတတိကိစ္စကုတ္တပပတောယဧတတပပတသာထောကိစ္စံလင်္ဒာရှိသောကုတ္တထောတိအဋ္ဌိရှိဣဣရိဒသမာထောကြောင့်ကိစ္စကုတ္တကိစ္စကုတ္တမိဤဘောဗီထောသတန်ကောဘောသမဘောအညဘောနှမျိုးခွဲသမဘောရာမောချအညဘောနဲ့တော်စမုဒ္ဒဗန္ဒဘောထာနုနောက်ဆုံးအညဘောရာကသမကောအညပရထနာသမအဘောနပြဌာန်းတဲ့သမ
Pesa kuda uta bovi tama boi aya ka lenda shita atrati mocha avyan ya I. To lenda shita atro I eda uta inya boi ya daune gongune videtana videtaya. Tani tan tantoga tani tamajiga tana tantone. Dhammaji, Abhira Abhira Dhammyole Ya. Vyaji and Dhammyi. Nina Yamada Dha Dhammto, Dhaka Dhammche, Dhaka Dhammkavan Sati Phyan Kwelu Ya. Gongone Vidhidna Vidhidya Thani Thana Abhira Abhira Abhivyan Sambandhi Thani Vizarada Abhivyan Ya I. Listen. Sarari bhavi dhamma kaisa bho kuta bho eta inya bho kaisa bhavi dhamma bho ya lena shita trodhi mocha Toi kaisa go down ne gongne vidhidhana vidhidhi sa thanu eta inya bho ya kaya I Yala Kala Phyavi Kiraniti kaisa Kiraniti kaisa Yadi seni yadi di dam Kaisa atha dandidi kaisa kaisa uta etada di kabuto etada babarada thotang a kaisa linda shito kuta thoti athi shi etada ma thoja kaisa kuto kaisa kuta mi kaisa kuta dadi ka Sarodhi bhavi dhamma bho Kaisa gudoga Sarodhi bhavi dhamma bho Kaisa bho Eta bho Eta inya bho Kaisa gudoga dhamma bho Bhavi dhyaga Linda shi atho di Mausha bhi yai Linda shi to atho I Eta inya Kaisa gudavne Ongune Videtana Videtaya Thitana Bheera abheera bhibhye santi Thanu vazarara bhiyayi Eta inya bhoaya Tho mausha thadaro bhimato Gautam yayi Kaisa go yayi Ratnabhali bhimabhanga Rasaka bhone nagara Thananurubha lein Nagara gara shen nabhone Razaga magaha jara aibhisya dhudiya na idhava ho bonglinda niyanya Trajanu lu bongli Diniyama tarada digaga razaga bongale Nagara dharagu ngere adra nabhalu vyotaro Razaga le na bongli Nagara le na bongli Now nagara ma Shibbob Naga Bob Ravyasi Dari naga ma dhavisi kwe Ujo yayan lewale Nagesi naga Nagesan di dilo shira na daru babara Kambuda yasi kwebezi anandonga Tadonye kwelije Raza garaga nabongle Nagaga na daru kambuda kwebezi Navangabi Navacha Vajane Ho Nasam Janire Adritani Vatada Kudara Salamaja Nabai Arago Avodam Dale Vigavi Kaji Vodam Nadra Natcha Eona Vishya Nagari Dacha Eona Magavia Razaga Draga Namadra Lubiore Nagaravia Razaga Yam Yugo Yaga Yamelubiore Now, who back is Adridani, Vadada, Gudani, Judia, and Wajam, Adrida, Abu Puen. Abu Puen Adrid,
ตาตระนิยเนญีจีรอุปมาตะเรอะตเวนสร้างเนอะตเวนสร้างเนตะเกษาปกโกกะยะเกษังโลอุปปิอุปมาตะเรปิปิระนามะนากะกุฏะบงเนระปะทะมานิอะตังเกษังกุฏังอิติเกษากุฏอสรุฏิภพวิตมะปิเสบังวิเวสังสมัยยังคนะกะตังเสวิจิปิยันดีติเกษากุฏิยะติเสน ကိုဒီယတိစေစေတိယတိတိကုတာကေယကိစ္စခနကကိစ္စဧတိကိစ္စဒီမှာကြကိစ္စဝိကိစ္စကိစ္စကုတာဧတတတိသကုတောသရုတ်တိဘောဝိဟိတမဖေအဲ့ဒါဒုတိယနေ့ဒုတိယနေ့ပါတရတ္ထဒီကမှာဝိဇောနှစ်နည်းပြတမပါဇေရောဇေရာဘောဘောရတ္တိတချေကိစ္စဟိ တရိဒာနိကိစ္စတရိဒာနိကိစ္စတရိဒာနိကုဒာနိဧတတတိကိစ္စကုတောကိစ္စတလို့ဆိုလို့လျက်ရှင်းပုံမှာပါတဲ့ဓာတိကသုံးပါမပါရာကကိစ္စတရိဒာအဲ့ဒီမှာနောက်ပုံချေစီဟောတရာကျမ်းနေသုံးတဲ့အတိုင်းဆိုမေစေလောဘိစရုတ်တိဘောဘိတမဘုဇေရလူကျမ်းအဲ့ဒါနံပါတ် 6 နာနဘခွန်နဘခွန်အတွက်ကာကြီးဝကြတဲ့ကဒေသဝတ္တန်ဟောတဝါဒိဋ္ဌတိမဝတ္တန်တဝနဟောဝတ္တနဝနဟောဝတေနဝနဟောရလကံပတ်သုံးတွေရှိရသိအောင်ပါကိုယုတ်တိပြဖြစ်တရတကတမျိုးဝိမရိတိကာကတမျိုးဝတေနဝနဝတေနဆိုတာအစွမ်းဖြင့်ဝနံဖြစ်တော်တော်အဲ့ဒီဝတေနဝနဆိုတဲ့ပါကြတာ ဒီကနဇာလုံးကမပြတဲ့အတွက်မသိမှုလို့ဆုံးဖြတ်ဝိမတိတိကကီလဝနံတဲ့ပြောပါရတော့ဘလူတွေရဲ့ပြောပါရဖြစ်တော်တော်အဲဒါကြောင့်ဝိမတိတိကလို့ဝတ္တန္တဝနံလို့ရှင်းပါတဲ့တရတ္တိကမှာကြောက်ဝတ္တနဝနံဒီအာဘာနဘူမိဗုဒ္ဓဥပဝနံလို့ဖွင့်ဆိုထားတဲ့အတွက်တရတ္တိကလို့ဝတ္တနာ ဝန္နံပသေနေယဖြစ်သောတောဝိမရိတိကလို့ဆိုရင်ပျော်မွေ့ရာဖြစ်သောတောအဲဒါယုတ်တရားတရားရိုးလို့ရှိတဲ့အတွက်ဒီကနှဆောင်ပြတဲ့ဘုသင်တယ်လို့ဆုံးဖြတ်အဲဒါနံပါတ်9နံပါတ်10ရာဇာကဟာရာဇာကဘုံကြီးရနိုင်သောနိနေဥပ္ပစာဆိုရရေးတဲ့ဒါငါကလည်းလိုပဲ ราษาบุราษาตระกะเมหอเมตะขะจะเมงโกเมหาวุเมตะวะก็นาระบายเมมุฑะปุคคะเลปาณีเตอะระยะเมอิราษาหูตะโกปังผิดตะเมปุณณะสะตุรุไนลีติญสาฤอะปังผิดตะเมปุณณะสะตุรุโกลีอีไนราษาหูขอทาตะจังเอกะเรตะยุปะสะตระ ရနာနိဥပလက္ခဏနိနိဒသနာနိမိဤဒါထကရာဖွင့်ပြေပြေပေါင်းဧကရေသတ္တနာမဧကရေသတ္တနာမဧကရေသိမ်မိဥပဇာရောဟောရောဧကရေသူပဇာရောဟုသောဝသနတာနိအညီအစိယံမိကိုအပေါင်း၌တင်စား၍ဟောခြင်းသည်ဧကရေသူပဇာတရာ ပြာယောကရာဇဟာတိဤပြာယောနာရာဇဟုသောတရာတိအစိပြေသောမိဤရာဇဟုသောအမိကိုအပေါင်းပြေသောမင်းပုံနာတို့၌တင်စား၍အပေါင်းပြေသောမင်းပုံနာတို့ကိုသာဤနာရာဇဟုခေါ်ထားသောကြောင့်ကရေသာတရာမိ ဧရေသူပဇာတရမိဥပါလက္ခဏနိသတ္တံစေကိုမယေဆိုသဖြင့်အစေကိုမယေဆိုသဖြင့်အပေါင်းကိုလီယာသောနိတိဥပါလက္ခဏနိမိပြာယောကရာဇဂဟာတိဤပြာယောနာရာဇဟုသောနိတိနိတိဟုသောအစေကိုမယေဆိုသဖြင့်မေတိဟုသောအပေါင်းကိုလီယာဥပါလက္ခဏနိမိ ဘာလက္ခဏနိမိဘာရှိပြီအဲထားရအောင်သူကိုဒီဘေကဝကြ
Tiga kandi pun saja alam sah. Hari mati kerja sahre, wujudnya ka. Iba. Baik. Usah senja. Nampaknya, terdengar dalam dunia terlebih. Bara di dunia terlebih. Nampaknya. Thay-din-da-bha-tha-di-da-mya-thay-l Thay-din-da-bha-tha-di-da-mya-thay-l Ehi-bhai-khu-bhau-do-go-da-na-yo-sa-na-va Na-va-ne Kawe wajago, ayo daboga saudara janda biawa. Nampak kawe wajago, ayo daboga janda biawa. Kawe wajago, ayo daboga saudara janda biawa. Nabato wajah alam doko jam jahwe wajah mi bebi leye Nabato wajah alam doko jam jahwe Wajah baby laye, wajah londo go jam jayo. Wajah baby laye, kawe wajah na goli. Kawe wajah naik, bagawa. Bagawa goli sedaya naik. Asriya wada sunen swasa sabya. Satin satin yana iya wada songlin swa sasa biyava Asriya songlin swa sasa biyava Pali Pyata bhoko se bang vikha biyue Pyata bhoko se bang vikha biyue Nambale Bhyata Bhogo Asayabhang Vika Bhyuye Bhagoda Nyaniya Mangasa Kaubhyava Bhang Vika Goda Nyaniya Mangasa Kaubhyava Abhavika goda nyaniyaya vakaubhyava Nyaniyaya magasa kaubhyava Navanga kaji madda Navanga kaji madda Kakwe ubhane Kāgwe ubhāneidaya Karadda Radda bandhu kulantarādha Kāngē radda Kāji dakhina Kāji dakhina Ngā
Lengu go dabyasi vipam jyava. Nga lenga bo dabyasi vipam jyava. Lenga bo dabyasi jyava. Navacha kajiva jyavyata. Nabacha kajiva jyavye tise ado. Takarasyayi avagane daunana mīra gudvasa phobhyava. Thakarasya avagane daunana mīra gudvasa phobhyava. Dvasa phobhyava. Navakon na naya cha duriya cha ajaan saunna duriya cha dhati vade gathe raviya aache vajira oda dhati gathe ra oda dhati gathe ra tangu yela navakon vade gathe ra Dati vodhika thera. Nabakon dati vodhika thera. Shase vodhika ka vashira kamathe. Ebe ko yaham shadha vishwe. Shase da vashita mathe jika do iriyabhata dhampanna. Iriya bhaunne piyasam dhvare. Na. Vodha dhattik thera. Oda dadika thero. Oda dadika thero. Oda ga wa, tada ga, daya, iga ga, ira, thera ga, mathe, wa daya si, mathe jika do, iriya bhata dhamba no, ina bhyesam dhvare. Nare vabhya vimu bhamam shiko. Oma nangkaina lujana nare vabhyesam ne. Traya bhya, jira le bhyasira bho bhamam bhao. Now, Oda Dhatika Thero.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  Oda Dhatipo ne Oda Bhoku Sinao Vyantara. Oronga. ชาวเสด็จต้องมีเด้อที่มันได้ไอ้ว่าชาวเสด็จสิเด้อสระโลจันนั้นได้แบบมาเบียบผู้อาจารย์ต้องบาลโลเดนเอสองยาหูยปัดต้องด้วยสิยาเดียบบังกูโยดีเดียบบังดูกูโยดีเบียบยี่สองเชียบบัง Uyue Padongthwe Shiyya Dinya Padogo Yodhi Songpya Ba Dinya Padogo Yodhi Bya Yue Songpya Ba Nanavashi Pyama Gata Bona Yananda Nini Upasarogo Soja Yeva
Nambashi, Bhyama Khwata Bho Naito Nini Upeta Bho Suyoja Yeva Yanaita Nini Usaroja Yeva Nanabako Mahi Nabago Mahi Yanti Yaswa Phayati Patama Bodhi Hu Suvada Vana Sedvenai Yaswa Phayati Patama Bodhi Hu Suvada Vana Sedvenai Bhagavam Yaswa Phayati Patama Bodhi Patama Bodhi Hu Suvada Vana Sedvenai Patama Bodhi Nai Tadayitam Yoya Patama Bodhi Hu Suvada Vana Sedvenai Takuta Kala Nai Ekadami Kali Takuta Nai Takuta Kala Nai Ehi Bhikkhu Huda Ehi Bhikkhu Huda Yasa Vaya Isagato Pshin Pshita Ehi Bhikkhu Huda Yasa Vaya Isagato Pshin Pshita Vaya Isagato Pshin Pshita Vasipyan Daliye Eidadva Eivikhu Deva Yaswabhya Yidra Bhagavad Sagara Pshyantra Vasanena Pshyata Upanna Vasinya Pshyapyan Daliye Upanna Upadhamraya E Adiyana Vibhaku Ayabhyu Vasinya Daliye Vasinya Khandamuyi Pasin Khanda Mui Mabhadaku Parisunya Vajjava Huda Mimabhadaku Parisunya Vajjava Digombhyava Parisunya Vajjava Digombhyava Now Navada say Babago Navada say Bhagavapo Dhamma Bhujang Khai Yankai Vaya Shivyami Diyago Vaya Yuyago Vaya Yuyami Diyago Desa Yabshan Vaya Danago Yuyago Padaisa Dhammaupa Niyabhye Padaisa Dhammaupa Niyabhye Padarana Hara Niti Ni Thaubhyava Padarana Hara Niti Ni Thaubhyava Padathana hara niti ni thaubhya ba Navada sabhiya Yansolai navada
นบัดดีแท้ทิ้นต่อปาฐะเตตามะแท้แลยะเอหิเบกุปุรุโกตาอะนะโยสนาบานาบาดามะเนยะกันทิเตไดมุล่ะเอบ้องสุละจะเสียเปไผกูตันตระนายเบโกชุฏะต่อปุคคโอนเตติตะตะเบยะตาโทเบโก ตบะดออจินขะตินอาภิวินาตนะทันเผ่าชินอโจงาติตระนันตระนะกงตองบาตุวาตุทานันตันตระเบมาสร้างชอบได้อีเลนันตันตระเบมาจาตุโรอีปองออยาอีอิติอิโตมนะไทภิเอหิสิกะโลอุบากันตวาปิยเวลี โอ้ก่อนเอ้ยนะเบโกนั่งลงนะเบกันเนาะเบโกย่าเอ้ยลากเฮ้ยสวยนั่นตัวไอ้เนี่ยเย่มันนี่ร้อนเนี่ยย้อนไล่นับวันเดกันที่เดมาชาได้เบลีนับวันเดกันที่เดมาชาได้ Nabade kanti de macha adai bele. Sola nabane. Nabane kawe wajago ayuda boga sorana janda. Ayuda boga sorana janda biawa. Dabo yanji mo. Ebe kudi ebe kubawa ebe kunama bagawa do. Vegu divasana madena vegu bhao Vegu bhadam brahm patyo Vegu sura Yaswabhyayi Vegu to sakaro chao yam chito yaute Vegu bhadam brahne bhyeso Rago Vegu lupyora Vegu yagao Vegu yagao to Vegu bhadne yam chito yaulako อะไรเอเวกุบาตะยามเจ็บป่วยยาวลาบอดะบาลุยาโรเอเวกุวาสนามาดีนาเอเวกุตัวสกาโรขอยาเลยตัวว่าขอราโรพระกาวัดโจยาสาวพยากรขอราพยากรเบลุขอโรเอเวกุลุขอเลยกายวจาเลยยาสาวพยากรเอเวกุลุขอเลยสระ เปโลขอราโรกอบวัญชิยะอาการะยะสาวะยะมุยะตวัญเปญเนอาโลปุเนอะริเอเวกุขอรามุเจเชยเวตะโจจังกาเววะจาโกเมเปโลขอรองสระกินตะทาไดมะบอบะกะวะหิเอเวกุปะเอเวกุปายะอุปะนิเตยะตัมปันนังโพกะลันเตตะวะระตะปันเตกุละตอตวะนะวะนันตะกินะหัตถะเนไรตะวะปะมะกะสารันโตเอหิเปกุสระปะมะตัมมะทุกขะตะอันตะกะริอะวะขอรามุบังเปสงวะจายอมมะปะกาจีวะจารังอะเอ เอเนปะตาปะระตระกาจีวะจะเรมะปะระเอเวกุติมะปะระอะริยะทะจังโมตุยะนัมมะสะกะริจွญจันเนเตเรปะระจွญโนสะคะเววะจะตันสระปะมะสริยะตัมมะอันตะกะริยายะอะริสะกะริจွญจันเนเตเรปะระยะทะนะสิโตอิติตระเพียงสวยอยู่เอเวกุโลตะเมสวะพะขอรามะหุเอเวกุสระปะมะสริ อาภิเษกยะตานาโรปิโพอะตวะวนเกอาภิเษกสงสงวรติยัสสาภยาก็ขอเรวจาอาสาสงโกสินด้วยจีเยมะกะวะวรติเปโลขอร้องสะคนะก็เปียวเกเรไดขอเรเปโลอมุยามะเนขอราโรเปโลปกโกมิโอขอราโรเอเวกุ ภาวายะอุปนิเทศตัมปันเตตวะเอเวกุภิพพะอะตวะพุทธะปุญญะตาสันเนปิสงโตปุคคโกเอกุโลขอเร
Belo Muyane Korarum, Belo Dane Korarum, Rada Bandagulandra Do, Nivando Bandagudangando, Jaga, Navy Dona, Ona Dagina, Dani Redova, Laya Ladogo, Tobi Hiro, Yama Koda, Nesarendo, Mimia Dane, Koresra, Kawiwajarema. กายวจารมาลุอะระสกามาตะเมอกုံนบาเวณีเดเอเวกุขอรอมูบုံเนปัตตะเดจองยาริอกုံนบาเดอะระจังขาเววัจจาโกเวทาราลุปิยองงนิระสกาโกเฉพาะชีวะจามาเจณีระสกาโกเวทาราลุควยปิยเวทาราลีตันเนอายุตะเตกะทังกะตะมากิมะทันติละจาอายุตะสารณะเวทาราวัจจาจะกะฐานะตะ สินทากราเสยเสยวจาภิญเอเวกุมีติยัสสาภยาอิสการะวจาเอเวกุปะสินอภิภควาโตเอเวกุติวสนมัตติณาโอยัสสาภยาสการะวจาเอเวกุบาวัญจิโยนะกะเอเวกุบาตัมปรังกุกันนายเอเวกุบาวังอะลุลุบาทวาหิเอเวกุมีติ ญัสสาภยาอิเอเวกุปะตัมปะปิสุนโตปุคคโฑติหุภวนโสรามุอิเอเวกุนามะโกนาสงะเปียนะอะเดเวโพภ้องนาสินทากะระเสยาเสยาติกาจีวะจาภิญญัสสาภยาอิเอเวกุอะตะสะการะจา ตัปปะสินอภิโตยันตตุติเอหิหุภวนโสรามุอิทัปปนายัสสาภยาอิเอหิเบกุหุขอรามุบงโกอะเวตติยะปาทะนิกะถันภิมัตตะยัสสิเอหิเบกุขอรามุบงยะตติยะปาทะนิ อาวาตระยะเอเวกะมุโพอะเชยาโกอะเจฉะปะโสภีโลอินทอายุตะโพกะสารณานิเพสารณะเวสิเวขะเววะจะโกเมนตะรีสินทากะระเสยาเสยาติกาจีวะจะภิญญะสาภยาอิเอเวกุอะตะสะการะวะจะ ยัตตาปะสินภิโตยัตตาตุเอเวกุมิอิหุภวนโสรามุอิยัสสาภยาอิเอเวกุภงโกอะเวตตะละยันติยะปิเอเวกุหุขอรามุภงอะเจโกอะเจชะเวมะปะโสภีโลอินทอะสารณานิเพสารณะเวสิเววะจะโกเมนตะรีเปียนะโพ เอเวกุหุขอรมุปังเจยาโกอเจเชยเวงาปะสุบายหุลุยะคาเววะจะโตอายุตะโพกะตะปงคาเววะจะโตตะโพกะสอดนาตะปงกะระเสยเสยติอะจีวะจะภิญญัสสาภยาอิเอหิเบกุหุตะสะการะจะ มีเมตตาปะสินอภิโตยอดตุติเอหิเบกุมีหิหุภวนโสรามุอิญัสสาภยาอิเอหิเบกุขอรามุพงโกอะเวตโตลิยติณีญัสสาภยาเอหิขอพงอะเชยาโกอะเจเวมะปะสุรบีโลอีโตอายุตะโพกะสารณานิภิสารณะเวสิเว ขอสารณาโกตารณารมุโลตถาคราเสยาติขาเววัจจาโกไม่ตัตติเดวะกาขาเววัจจาภิเอหิเบกุอะเชยาโกอะเจปะมุติหุโลอะเจปะสรมุอิหุโลเยจาขาเววัจจาอายุตะโพกะสารณะ ขาเววัจจาอายุตะโพสารณะตะโพเสยติกาจีวัจจาภิ
Shin da ya sa ya di ka ji wa ja phi ya sa bhaya yi Yes, I pay. I eat. They make who does got a cha. Who does got a cha? A big who does got a cha. Yeah, that do the. Yahapido, Yada Dudi, Abegumi, Ihu, Pensaramu, E. Abegumi, Ihu, Pensori, Abegumi, Ihu, Pensaramu, E. Vacham, yes, of Yai. Yes, I eat. A big hook on go. A big hook on a bongo. A big hook on go. A bedolly and dear badani. Abhedo layin diya badani Abhedo layin diya badani Dabashe Ebe guhu kazara mubanche Ebe guhu kazara mubanche ya A begu who cosora mubayago, a jejaye mabia so vila. A jejaye mabia so vila, jejaye mabia so vila, idoshiye kawe wajago mendari. Ido ayoda boga sarana nibhi sarana vashi to sarana go darana mulodha dhagra sayadi khago maindadi Khawe vajya go maindadi nagaladana bhagava varadi go chive dali Bhagavamya sabhyadi varadi sore khore mo Malu khoraro sati meta Lada kwen bhagava varadi go jiwe tale. Oda dadana siran tatu. Oda dadana siran tatu. Oda dadana siran tatu. Adu.